အားလုံးအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါဆရာလေးရဲ့ဘွဲ့နာမည်မိတ်ဆက်ပေးပါအောင်ဖေဟာကျောင်းနာတာခေါ်ပါလေမမဖေဟာဆရာလေးမနေ့ကသတ်မှတ်ချိန်နဲ့ပို့ထိုင်တဲ့ဘောကကောက်မှုစိုးမှုလေးများရှင်အများယောဂီများသိရှိစေဖို့ပြောပြပေးခဲ့ပါအောင်သိချင်တယ်လည်းမိတ်ခဲ့ပေးပါအောင်ဖေဟာမနေ့တော့ငါဆရာလေးထင်တဲ့ချိန်မှာဟုတ်လားအရှူဇံနဲ့တွားပြီးတော့အရှူကတက်တက်တွားနေတယ်ဝေဒနာခဲတယ်နေဝေဒနာကခဲနေနာနေနာနေတာနာတယ်နာပြီတဲ့သူ့ကိုဂယုမဆိုင်ပဲနဲ့အရှူနဲ့ခဲတော်တော့လေအဲ့ဒါပထမတစ်ချိန်ပြီးတဲ့ချိန်မှာ तू ခဲတယ်ပြီးတော့ဖြုံးများနောက်တစ်ချိန်ကျတော့လော့သွားတယ်လော့သွားတယ်လော့သွားတယ်လော့သွားပြီးတော့ကိုကချင်းကြထိုင်တော့ဟောတာထားရတာဒူးတွေမကောင်းတော့အဲ့နည်းပြန်ပန်းနေနောက်ပြီးတော့ဟောတာရှူနေတဲ့အချိန်မှာပထမဆုံးဆိုတော့လေဆရာလေးတွေကတတိပေးတယ်နော်ခေါင်းလေးစောင်းတာတို့ဟောအားဆိုင်တာလက်တွေအားဆိုင်တာလို့လေကျေးဇူးတော်တင်ဆရာလေးရဲ့အမားကိုပြောပြတဲ့တွက်လေဆရာလေးတော်ကျေးဇူးတင်အဲ့လိုကြတော့ကိုကပြင်လို့ရတယ်လေပြင်ပြီးတော့ဒါကလည်းရှူမှတ်သွားတယ်ဆိုတော့ဒီအရှူကမြဲပြီးဆိုတော့ခန္ဓာကိုယ်တော့မှလေလဲနေရောစိတ်တွေကြည်လင်နေရောဒီဝေဒနာလေမမမမပြမဲ့လေသူကနာနေတော့တတိတစ်ချက်တစ်ချက်ရတယ်ဒါပေမဲ့သူကယူမဆိုင်ဘူးအရှူနဲ့ပဲလုံနေတော့လေဒါအရှူဇန်နဲ့ဟိုပိတိဖြစ်နေတယ်ဟာတအားရှူလို့ဟိုငြိမ်းချမ်းနေတဲ့ယင်ထဲမှာအလုံးလေးယင်ထဲမှာလည်းရှင်းလင်းနေတယ်အလုံးအားယေရှုတင်တယ်ဆရာတို့ဒါမတီတရားမျိုးတော့တခါလည်းမထိုင်ဘူးပေါ့မမဘာဒီလိုမျိုးမထိုင်ဘူးကတခြားမှာတော့နည်းနည်းပါးပါးတော့ထိုင်တယ်ဒါဆိုဒီပြည်တော်တို့ဒီသယင်းတရားဆိုတော့စိတ်ထဲမှာကြမ်းတယ်လို့တော့ထင်မိပါလားအရင်တော့ထင်မိတယ်မထိုင်ရဲမလာရဲမလာရဲဟိုမဟာပလင်လည်းမထိုင်ရဲထိုင်လို့မတက်အဲ့တော့ဒီပြည်တော်ကလေဟိုလားဆရာလေးကဟောတာတော့ကျင်လေးရဲ့ညီမဟောတာခွေကဆရာခွေကိုလေပေးနားထောင်ဝင်ပေးနားထောင်တော့ရှော့တော့သုံးမနေတော့ဒီအဲ့ယောဂီတွေဟိုစစ်စေးတာတွေပေါ့နော်ဟိုအခုလို့ပေါ့ပြောပြောတာတွေပေါ့တော့အကြာအကြာကကိုလည်းထိုင်တယ်အဲ့လိုမျိုးခွေဖွင့်ပြီးတော့ထိုင်တယ်ထိုင်ပြီးဆိုတော့အကြာဟိုဆရာလေးနှစ်ပါးရှိရသူများကတာဒုခဆရာကလည်းညတဲ့ကတော့အဲ့ရပြီးတော့သူများတာဒုခရလေကိုလည်းတာဒုခဝတ်တိုင်းအဲ့ဒါနဲ့ဆရာလေးကလေအဲ့တော့သူများဝယ်တာဒုခရကိုဘသူကခေါ်မှလဲအေးလေတော်တော့ကိုကုသူဝမခေါ်လဲပြီးပေါ့ကြီးအဲ့ဒါနဲ့နော်အခုကြောက်တော့လဲလေအဲ့ဒီဆရာတရားပြမယ်ဆိုတော့လေအဲ့ဝင်ဖြစ်အောင်ဝင်တယ်အဲ့လိုမျိုးဆရာလေးကမောလမြပြန်မှုမပြန်တော့မပြန်မနဲ့ဒီတင်တန်းရှိတယ်ဆိုပြီးစောင့်ပြီးတော့တရားအားထုတ်ခြင်းလို့ဒါဆိုမကြောက်ဆရာကောင်းလားအင်းကြောက်ဆရာမကောင်းဘူးကြမ်းလားမကြမ်းဘူးသူကြာလားမကြောက်ဘူးမကြောက်ဘဲနဲ့အချိန်ကသူကသူကြောက်လွန်သွားတယ်အဲ့ကြောင့်ကြမ်းနဲ့ကြာတယ်ကြောက်တယ်ဆိုဟုတ်သေးလားလို့မဟုတ်တော့ဘူးအဲ့လိုကိုကလက်တွဲဖြစ်သွားပြီသူကမမမမအကြောင်ဆရာလေးပဲခေါ်မလားဆရာကြီးပဲခေါ်မလားမပြောတတ်ပါဘူးအသက်ဘယ်လောက်ရှိပါပြီတပည့်62နှစ်ဆရာကြီးလိုပဲခေါ်လိုက်ပါမယ်ဟုတ်ပြီနော်ဆရာကြီးရဲ့အားထုတ်တဲ့ပုံမှာအခုဝန်ခံသွားတယ်စောင့်ရှောက်မှုကိုလက်ခံပါတယ်အမတန်မှကောင်းပါတယ်ကိုယ့်ရဲ့အမားတွေကိုလာလာပြောတဲ့အတွက်ဆိုတော့အဲ့ဒါတပည့်တော်ကတရားထိတ်နေအရင်ကြည်နူပီတိဖြစ်ရတယ်တချို့ကြတော့မကြိုက်ဘူးအခုဆရာကြီးကကြတော့သဘောကျသွားတယ်ဒါစောင့်ရှောက်မှုကမှန်တယ်အမားကိုပြင်ဆင်ပေးတယ်နောက်ရှုမှတ်မှလည်းအရန်ကောင်းသွားတယ်တဲ့အောက်ပိုင်းမှလည်းဘလောက်နာနာစိတ်ထဲမှာအရန်ချမ်းသာနေတယ်ပဲတတ်တတ်စီဖြစ်နေတယ်တဲ့ဟောပထမတစ်ချိန်ကတော့နာနေတဲ့ပေါ်ကနေတတ်တတ်စီဖြစ်နောက်ပိုင်းလည်းကြောက်နာတာတွေပါပျောက်ပြီးချမ်းသာခြင်းတွေခံစားရပါတယ်ဆိုတာဒါအာနာပါနရဲ့သဘာဝတွေပဲအာနာပါနရဲ့အရှူဇံပြီးတဲ့ပေါ်ကချမ်းသာခြင်းတွေပဲနာနေတာတတ်တတ်ရှူနေတာတတ်တတ်စိတ်ထဲမှာချမ်းသာနေတယ်ချမ်းသာနေအရှူသမာဓိအားနဲ့တွေ့ရတဲ့သဘောဒီလိုမျိုးဒီလိုအခြေခံသိစေချင်တာယောဂီအားလုံးလေတချို့ကနာရာကြည့်ပြီးမလွတ်ဘူးအခုဆရာကြီးကကြတော့နာရာရှိပြီးလွတ်နေတယ်ရှူတဲ့ဘောကရှူတဲ့စိတ်နဲ့ဒိဋ္ဌိဒေါသတွေချုပ်နေတယ်ငါလည်းမဟုတ်ဘူးဒေါသလည်းမဖြစ်ဘူးနာရာတတ်တတ်ရှူတာကစိတ်တည်ပြီးချမ်းသာနေတာကိုတွေ့ရတယ်ဒီသဘောကိုအားလုံးရသိချင်တာရလဲရမှာအခြေခံဒါကဆရာမှာဗာမြတ်သိချင်ပါသေးလဲအခုနောက်ထပ်ရက်တွေမှာလည်းဆရာလေးကိုဒီလိုမျိုးပဲမှားနေလဲပြောပြပါလို့အဲ့ဒါဆရာလေးကတရားတဲ့အားလို့ပဲဘာအချိန်မရှိတော့ဘူးဆရာလေးတော့မလေးအချိန်ကဆရာပြောလို့မျိုးပေါ့60ဆိုတော့အခု62နှစ်တောင်ပြည့်သွားပြီဆိုတော့ဗီဇာကုန်တော့မယ်ဟုတ်တယ်အဲ့ဒါကြောင့်ဆရာလေးကလည်းတအားလည်းတရားလို့တော့တအားလည်းကြိုးစားတပေမဲ့လောဘမရှိဘူးတရားထိုင်တဲ့ချိန်မလေးအဲ့တရားထိုင်တော့မလဲစဉ်းစားလိုက်သေးတယ် तू ကအစစဉ်းစားဝင်လဲဘာဖြစ် तू များတာသူခေါ်ကြီးခေါ်ချင်လို့အဲ့လိုမျိုးထိုင်နေလားတဲ့မဟုတ်ဘူး तू ကတမာတိကမြဲနေတော့လေမဟုတ်ဘူးတဲ့တမာတိမြဲနေဖြုံးမရ
Jom ni awak nak selai walai ni. Selai walai nak songsen jadu dua tu, yang dua ni. Selai dua ni sudah mati mampai ni setai mampai dua lah. Setai walai. Ada jom ni dua lo tila lo misi dia di roh canda dua lah dah mandi apa we. Tama sahun lo kawar. Agar tu mera kaku taruh kholi ayu. Kain taruh kholi jawab.